တို့ရဲ့ဒီဝါဒဖြက်ရန်တရားအောက်မှာအားလုံးပါပါဝမ်းနေစရာကောင်းတာကတကယ်ဒိဋ္ဌိကျဲတွေပါပါကုန်ကြလားအဲ့တော့ဒိဋ္ဌိကျဲတွေကပါတော့ကျန်တဲ့လူကလိုက်ပါတော့လားဗောဒိဋ္ဌိကျဲတွေပါတော့ကျန်တဲ့လူတွေကလိုက်ပါခဲ့တယ်ဒါမဲ့အဲ့ဒါလေနောက်ဆုံးဒီတိုင်းပြည်အပြောင်းလဲအတွေ့ပဲသွားမယ်ဆိုပြီးတော့အာနာရှင်ကသူ့ရဲ့အာနာရဲ့ရက်ဆက်မှုကိုပြနေတာတောင်ကျွန်တော်တို့ဟာအာနာရှင်ကိုပဲဥပောင်းပြီးတော့တိုက်ပြည်ကိုသူ့ဒီအချမ်းမဖက်တဲ့ပုံစံနဲ့သွားတော့မယ်ဆိုပြီးရက်တည်ခဲ့တယ်ပြည်ရင်းမှာတော့သတိမထားမိသေးဘူးနိုင်ငံတကာမှာစတင်ပြီးသတိထားမိလာပြီပြောချင်တာကအမေရိကန်နိုင်ငံကြီးဝန်ကြီးဌာနကိုယ်တိုင်ကဒါဒီအားလုံးဒီလမ်းလွဲကုန်ပြီအားလုံးဒီအာနာရှင်ကိုယုံကြည်ခဲ့တာအခုတော့မှားနေပြီဆိုပြီးတော့စသီလာပြီနိုင်ငံတကာကပညာရှင်တော်တော်များများနိုဘယ်ငြိမ်းချမ်းဆုရှင်တော်တော်များများအချိန်ကမြန်မာဒီမိုကရေစီကိုထောက်ခံပေးခဲ့ကြသောလူပုဂ္ဂိုလ်တော်တော်များများဟာအထူးသဖြင့် AI လိုဟာမျိုးပေါ့ International နိုင်ငံတကာလူငြိမ်းချမ်းသာ권အဖွဲ့အစည်းတွေ NGO အဖွဲ့အစည်းတွေအားလုံးဒီမျက်လုံးပြူမျက်စံပြူတွေဖြစ်ကုန်ကြတာအမြင့်ဆုံးအနေထားကတော့ဒီ hate မျိုးမှာကျင်းပါသော ICG ရဲ့တရားရုံးတရားခွင်ဟာတကဘာလုံးဟိုးလီတကျော်ဖြစ်စေခဲ့သောအနေထားပဲ။တမိုင်းကိုကျွန်တော်တို့ကအရှိအတိုင်းလက်ခံရလိမ့်မယ်။ဒါလေသူ့နိုင်ငံမှာသူ့စနစ်ပြောင်းရင်တော်သေးတယ်ဆိုပြီးတော့2020ရွေးကောက်ပွဲဖြစ်လာတဲ့အခါမှာအားလုံးနိုင်ငံတကာကထောက်ခံပေးခဲ့ကြတယ်။သို့သောဒါလောက်ထိဒီဖြစ်ခဲ့ပြီးမှသာ2020လဲကြာတော့ကျွန်တော်ကတော့ပြောတယ်3ချက်နံပါတ်1ချက်နိုင်ငံတကာရဲ့ဖိအားနံပါတ်2ချက်ပြည်တွင်းမှာရှိတဲ့ယက်တီတဲ့လူလူများရဲ့ယက်တီချက်ကြက်ကြန့်ခံမှုတို့သူတို့ဖမ်းရင်ခံတယ်ထောင်ချခံတယ်1 90 1 60ခံတယ်ပြန်ထွက်ခံတယ်ကြာဆုံးတဲ့လူတွေလည်းကြာဆုံးကုန်တယ်တောက်ခံတယ်ပြန်ထွက်တယ်တတိယအချက်အာနာရှင်တွေရဲ့စိတ်နေစိတ်ထားဒီ3ချက်မှာပရမနှစ်ချက်ကပြည်စုံတယ်နိုင်ငံတကာဖိအားလည်းဆက်ရှိနေတာပဲသို့တော့ဒေါ်ဆန်းစုကြည်နဲ့ NLD အစိုးရရတဲ့အခါမှာနိုင်ငံတကာဖိအားယော့သွားတယ်အဲ့တော့တစ်ချက်ပါသွားပြီအဲ့တော့သုံးချက်မှာနှစ်ချက်ပဲကျန်တယ်အဲ့နှစ်ချက်မှာစစ်တပ်ရဲ့စိတ်ပြောင်းမှုနဲ့တည်တွင်းမှာရှိတဲ့နိုင်ငံရေးသမားရဲ့ကြက်ကြက်ခံရည်တည်မှုအဲ့ဒီချက်မှာတော့အမှတ်ပြရတဲ့အချက်ကတော့ပြည်တွင်းမှာရှိတဲ့နိုင်ငံရေးသမားတွေရဲ့ယက်တီချက်ကတော့အမှတ်ပြပဲတို့ဒီချက်ချင်းခံနေစီလုံးညီညွတ်မှုလည်းအပြည့်ရှိတယ် NLD ပါတီကိုလည်းတပြေလုံးမှာရှိတဲ့လူတွေရောရေးရဲတောက်ထောက်ခံပလိုက်တာတိုင်းသားဒေသတွေကအစလုံးဝ surprise ဘသူမှမထင်မှတ်ထားပဲနဲ့ကိုဟိုဟောတောင်းနေဖြစ်ခဲ့တယ်အဲ့တော့သုံးချက်မှာတစ်ချက်ကတော့ရင်းချာပဋိပက္ခမဖြစ်ခင်ဒေါ်ဆန်းစုကြည်နဲ့ဒီနိုင်ငံတော်အာဏာကိုရတဲ့အချိန်မှာတွေကဆက်ရှင်တွေအကုန်ရုပ်ပေးလိုက်ပြီနိုင်ငံတကာဖိအားလုံးဝမရှိတော့ဘူးအဲ့တော့နှစ်ချက်မှာနှစ်ချက်ကြံနေအဲ့တစ်ချက်မှာပြည်တွင်းထောက်ခံမှုကတော့ ICJ မှာလဲပလိုက်တယ် ICJ နဲ့လဲပြီးတော့ပြည်တွင်းထောက်ခံမှုကိုအပြည့်ရအောင်ယူတယ်နိုင်ငံရေးသမားတွေရဲ့ယက်တီချက်တွေကရေးရဲတောက်ကိုအောင်မြင်တယ်ဒါပေမဲ့သုံးချက်မပြည့်စုံဘူးလေဒါပေမဲ့အဲ့လောက်နှစ်ချက်နဲ့စစ်တပ်ကမပြောင်းဘူးဆိုရင်လည်းတိုင်းပြည်ကဆက်သွားလို့ရသေးတယ်ဒို့တော့2020လည်းရအောင်သုံးချက်တည်းနောက်တစ်ချက်ဖြစ်တယ်စစ်တပ်ကိုယ်တိုင်ကစိတ်ပြောင်းပြန်စိတ်ပြန်ပြောင်းသွားတယ်ပြောင်းပြီးတော့အခုလိုနိုင်ငံတော်အာဏာကိုသိမ်းပြီးအခုလိုရဲရဲစက်စက်တနိုင်ငံလုံးကိုမီးတီရှို့ဘုံတီကျဲဖမ်းဆီးပြစ်ခတ်လုပ်လိုက်တဲ့အခါမှာလုံးဝကျွန်တော်သုံးချက်နဲ့တည်ထားတဲ့မြန်မာနိုင်ငံရေးလမ်းကြောင်းကဘယ်ကိုရှေ့ဆက်သွားမလဲ။အဲ့တော့အဲ့ဒီသုံးချက်မှာဘလောက်ထိတောင်ကျွန်တော်မြန်မာနိုင်ငံရေးသမားတွေသတိလက်လွတ်များဖြစ်ခဲ့တာလား။ဒို့ဒီမဟုတ်ရင်ပဲလက်ရှိရှိတဲ့အနေအထားကိုပဲတာယာသွားသလား။ဒို့ဒီမဟုတ်ရင်ကျွန်တော်တို့ဟာငင်းကြမ်းတဲ့နည်းကိုပဲရွေးလိုက်တဲ့အတွက်ကျွန်တော်တို့ဒီရှင်တပင်းချသွားသလားတော့မပြောတတ်ဘူးနိုင်ငံတော်ရဲ့နိုင်ငံတကာရဲ့ဖိအားလည်းမရှိတော့ဘူး
တဖက်ကအာနာရှင်ညနဲ့လည်းတတ်နိုင်ဆုံးလိုက်ပြောတယ်ပြေးလျောင်နေတယ်လုံးဝသူတို့ကိုစကားပြောတာလည်းမကြိုက်ဘူးစော်ကားတာလည်းမကြိုက်ဘူးဒါပေမဲ့ကိုဒီလောက်ရှော့ပေးနေတာတော့တဖက်ကငါတို့ကမင်းတို့ထင်တယ်လို့မဟုတ်ဘူးငါတို့ရခိုင်မှာလုတ်ပြနေတယ်ဆိုတာကိုလည်းသတိမမူဘူးမမြင်ဘူးပြောချင်တာကအမှောင်ဖုံးနေပြီးတော့ရှေ့ဆက်တိုးလိုက်တဲ့အခါမှာပြောချင်တာကတော့ကွာ2015ခုရေကောက်ပွဲအပြီးဒေါအောင်ဆန်းစုကြည်နဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တို့ရဲ့ဆွေးနွေးပွဲအပြီးနိုင်ငံတော်အာဏာကိုလွှဲပေးလိုက်တဲ့အချိန်2016ဖြစ်သွားမှာပေါ့နော်ဇန်နဝါရီလမှာငကိုမြေပြတော်မှာရှိတဲ့ဝန်ကြီးရုံးဝန်ကြီးအိမ်တွေအားလုံးကနေအရင်ဦးသိန်းစီအစိုးရဝန်ကြီးတွေအကုန်လုံးဖယ်ပေးလိုက်ပြီးတော့ဒီသမရအိမ်တော်ကိုဦးတင်ကျော်အနေဒီကဝန်ကြီးတွေအကုန်လုံးတက်ရောက်ယူပြီးတဲ့အချိန်မှာစပြီးတော့ပြောင်းသွားတဲ့အသံကပြည်တွင်းမှာလုပ်တဲ့နိုင်ငံရေးတာအောင်ပွဲခံပြီးမင်းတို့ပြည်ပမှာရှိတဲ့လူတွေကနိုင်ငံရေးစီမင်းအပြင်ကိုရောက်သွားပြီးအောက်လီယာလို့ခေါ်တယ်။စီးနင်းအပြင်ကိုရောက်သွားပြီ။မင်းတို့ဒီအပြင်ပလူတွေဖြစ်သွားပြီ။အဲ့တော့ငါတို့လုံးရမှန်တယ်ဆိုပြီးရက်တီခဲ့ကြတယ်။တချိန်ကပြေပကနေသူတို့ပြေတွင်းမှာအတန်မထွက်ပေးနိုင်ဘူး။အချိန်မှာပြေပကနေအတန်တွေမျိုးစုံထွက်ပေးခဲ့တဲ့လူတွေတိုင်းပြည်ကိုပြန်လာတဲ့အခါမှာအပြောဆိုတွေခံခဲ့ကြရတယ်။အမျိုးစုံအပြောဆိုခံခဲ့ရတယ်။ဒါပေမဲ့လေအမှန်တကယ်ဘသူမှလည်းနေရာလိုချင်တာမဟုတ်တဲ့အတွက်တိုက်ပြီးကောင်းပြီးရောဆိုပြီးအတန်ပိတ်နေခဲ့ကြတယ်ပြောချင်တာကလှုပ်ရှားမှုတွေအားလုံးပြည်တွင်းမှာပဲမြင်မြန်ဆိုင်ဆိုင်ကြာရကဏ္ဍကနေဝိုင်းဝန်းကူညီပေးခဲ့ကြတယ်တို့တော်လေဒီလောက်မိမျိုးစုံတွေကျွန်တော်တို့ကြိုးစားခဲ့ပြီးပြီပဲလေနောက်ဆုံးမိသားကောင်းဆောင်းလာတဲ့ဘလူးကဘလူးပါပဲအဲ့တော့ဒီ3ချက်မှာနိုင်ငံတကာပြည်အားလည်းမရှိတော့တက်ကလည်းစိတ်ပြောင်းသွားပြီအဲ့တော့နိုင်ငံရေးသမားတွေရက်တီယုံနဲ့သွားလို့ရတော့မလားမရဘူးဆိုတာက2020မှာ27မှာအနာသိမ့်လိုက်တဲ့အချိန်မှာအားလုံးဖူယူပြည်ဖြစ်သွားတော့အဲ့တော့နဂူပုံစံအတိုင်းဆိုက်ကယ်နော်တမိုင်းတစ်ပတ်ပြန်လဲမလားအဲ့တော့တမိုင်းတစ်ပတ်ပြန်လဲမလားဒါဆိုရင်မလုပ်မလဲကိုယ့်အိမ်မှာကိုထိုင်ဆောက်လာဖမ်းတာကိုခံသူတို့ထောင်ချတာကိုခံလိုက်ပြီးတော့သူတို့အခုလိုမှတ်ပုံတင်ခိုင်းရင်မှတ်ပုံတင်လိုက်ပြီးတော့သူတို့ချပေးတဲ့လမ်းကြောင်းတိုင်း2800နေပြန်ရွေးခံလိုက်2020ရွေးကောက်ပွဲအတိုင်းသူတို့မဲခိုးမယ်မဲလိမ့်တယ်ဆိုပြီးတော့အကြောင်းပြချင်းနဲ့တက်ခွန်ပြပြရေးပါတီကိုအနိုင်ပေးပြီးဦးသိန်းစိန်အစိုးရလိုဒီတခါနောက်ဟိုဒီဦးမြောင်လိုက်အစိုးရသမရကြီးတက်လို့ပြီးမှ NLD ပါတီက2010 2012လို့ပဲလွှတ်တော်တဲမှာ10နေရာ15နေရာအလုံးစုံနေရာ3နေရာ30လောက်နေအဲ့လိုပုံစံနဲ့ပဲနိုင်ငံတကာဖိအားတွေပြန်ပြေလျှော့မြန်မာနိုင်ငံကြီးငြိမ်းချမ်းသွားပြီးအကြမ်းဖက်မှုတွေလည်းမရှိဘူးပြည်သူတွေလည်းအဝိန်ဆုံးမချုံမှုမရှိတော့ဘဲနဲ့မြန်မာနိုင်ငံကြီးဆက်လက်ချီတက်မလားဆိုတဲ့တမိုင်းတစ်ပတ်ပြန်လည်မယ်အဲ့ဒီချိန်မှာလေအမှန်တကယ်ဒီမိုကရေစီအစ်စ်မှန်နဲ့ဖက်ဒရယ်အစ်စ်မှန်လူတွေလူတွေနဲ့လူအလုံးကိုထောင်ထဲထည့်တာမှာသူတို့စကားကိုနားထောင်တဲ့လူသူတို့နဲ့ပြည်လဲတဲ့လူတတ်တရားလမ်းကြောင်းကိုသွားနေတဲ့လူစိတ်ပြောင်းသွားတဲ့လူတွေနဲ့ပဲဆက်လက်ချီတက်မယ်ဦးလူတွေကတော့နေကြီးနိုဘယ်ဆုရှင်ကြီးတို့ပဲအယောင်တွေပေါ်လစ်တွေတင်ပြီးတော့ပို့ပြီးတော့ဂုံတင်းကျော်စောမယ်ဒါပဲထောင်ထဲမှာကျော်စောနောက်လူတွေကလည်းနိုင်ငံတကာက NGO တွေတက္ကသိုလ်ကြီးတွေကစုတွေထပ်ပေးအဲ့ဒီစုတွေနဲ့ပဲပျော်မွေ့အဲ့ဒါနဲ့ပဲအဲ့ဒီတန်နီယာနိုင်ငံကြီးချင်းကြီးတဲ့မှာပဲအိုက်ပီကြီးဟာကြတာတော့ကတကူတည်းကမှဆင်လောက်ထွားနေတဲ့အာနာရှင်ကြီးဟာပို့ပြီးတော့ထွားလာပြီးတော့ပို့ပြီးအာနာတွေနဲ့အချိန်ဝါတွေပူကြီးမားလာအောင်သွားမဲ့လမ်းကြောင်းအဲ့ရတဲ့အချိန်မှာအချိန်တိုင်းတာတို့ကအနှစ်20တိုးမို့အနှစ်30အချိန်မှာအဲ့ဒီနောက်လာမဲ့အာနာရှင်မျိုးဆက်ကစိတ်ပြောင်းသွားပြီးတော့2008ကြီးကိုငါတို့နည်းနည်းပြင်ပေးမယ်ဆိုပြင်ပေးလိုက်ပြီးတော့အပြောင်းလဲထပ်ဖြစ်တဲ့အချိန်ကြမှာတခါ NLD ပါတီတော်လကောင်းတခါနိုင်ငံရေးပါတီတော်လကောင်း
အပြည်သူကပြန်ရွေးပြန်ရွေးပြန်ချိန်မှာနောက်တက်လာမယ့်အာဏာရှင်ကမကြိုက်ဘူးငါးနှစ်ပြီးရင်အာဏာပြန်သိမ်းပြီးတော့အဲ့ဒီလူမျိုးဆက်တွေကထောင်ထဲပြန်ဝင်အကြမ်းမဖက်ညဉ့်ညံ့ကြီးပေါ့ပြီးတော့အဲ့ဒါကိုပြန်ဆောက်အဲ့တော့အခုကအသက်60မှာကျွန်တော်တို့အသက်ရှင်နေရင်နောက်အနှစ်30ဆိုရင်ကျွန်တော်တို့ကမြန်မာနိုင်ငံမှာအသက်50နဲ့အကုန်လုံးသွားကုန်မှာနောက်နှစ်အနှစ်100ဆိုမြန်မာနိုင်ငံလူတွေအသက်40နဲ့အကုန်လုံးသွားကုန်မှာအကြံတုံးညံတုံးတွေနဲ့ကဘာပေါ်မှာသူများလုံးကမြောက်ကိုမျောသူများကိုအားကြအဖြူတွေကိုအားကြတရုတ်ကိုအားကြဂျပန်ကိုအားကြအိန္ဒိယကိုအားကြယူရီးယားကိုအားကြစင်ကာပူကိုအားကြအမေရိကန်နဲ့ဥရောပကိုအားကြပြီးသူများထုတ်ကမြပစ္စည်းတွေကိုထိုင်မြှောရတဲ့ဘဝအဲ့ဒီဟာကိုပဲပြန်သွားကြမှာဒီလမ်းကြောင်းကိုပဲပြန်သွားကြမှာဒီလမ်းကြောင်းကိုပဲတည်ထားတာအကြောက်ကာလုံခေါ်ပါလားအာနာသိလိုက်ပါလားသူတို့ပါတက်နိုင်လို့လေဒီလိုပဲသွားမှာလေဒါကြောင့်လေကျွန်တော်တို့နိုင်ငံမှာတူးတက်တဲ့အမြင်နေနဲ့တီထွေနိုင်တဲ့အမြင်ရှိတဲ့လူတွေကိုရိုက်ချိုးခြင်းခံရပြီးအစ်စ်အစ်စ်တွေမထွက်ပဲနဲ့အမြင်နဲ့သူများထုတ်လုပ်တဲ့ဟာကိုလက်ဝေခံသားသုံးရတဲ့ဘဝကိုရောက်သွားတာကိုယ်ကိုယ်တိုင်ဖောက်ထွက်ပြီးတီထွင်မှုမစူးစားဘူးစူးစားတဲ့လူတွေကိုလည်းအခုလိုအကြမ်းဖက်တစေကအဲ့ဒီထဲမှာပါတီကြီးတစ်ခုရဲ့ဟိုကော်မတီဝင်ဆိုတဲ့လူတယောက်ကအင်တာဗျူးမှာပြောသွားတာအကုန်လုံးထွက်ပြေးကြတယ်တယောက်ပြီးတယောက်အကုန်ထွက်ပြေးကြတယ်ဒီပါတီရုံးချုပ်ကိုသူတရားဝင်လေဘယ်သူမှလုပ်ပေးမယ့်လူမရှိဘူး။ CRPG ဖွဲ့ကြတယ်တဲ့။ဇုံးမီတီနေနဲ့အထိုင်အိန္ဒိယနေထိုင်ပြီးလုပ်နေကြတယ်။သူကတော့အပြင်မှာတကယ်သွားလာနေပြီဒီပါတီရုံးကြီးကိုစောက်ရှောက်ရတယ်။အာဏာပိုင်တွေညှိနှိုင်းရတယ်။ထောင်ဝင်စားတွေတွေးရတယ်။ပါတီကြီးအသက်ရှင်မှုတဲ့သူလုပ်ပေးနေရတယ်။မြေပြင်မှာဖြစ်နေတာအားလုံးသူတွေးနေတယ်။ကူညီနေရတယ်။သူတို့ကဇုံးမီတီနဲ့နိုင်ငံတကာမှာထွက်ပြေးပြီးတော့ပြောနေကြတယ်။အကြမ်းဖက်လမ်းကြောင်းကိုရွေးကြတယ်။သူတို့ပါတီဟာအကြမ်းမဖက်ပါတီတဲ့ပါတီဥက္ကဋ္ဌကိုယ်တိုင်ကအကြမ်းမဖက်တဲ့လမ်းစဉ်ကိုရွေးတာတဲ့ရွေးထားတာဘာလို့လဲနင်းညိုင်းလို့ပဲဆိုရှင်လေအဲ့တော့သူတို့ပါတီရဲ့ရည်ရွယ်ချက်ဟာပြပရောက်တဲ့လူတွေပြောစကားတွေကမမှန်ဘူးတဲ့အကုန်လုံးထွက်ပြေးကြတယ်ပါတီကိုဘယ်သူမှစောက်မစောက်ရှောက်ဘူးတဲ့ပြောတဲ့လူကပြည်သူလွှတ်တော်ကိုယ်စားလှယ်နှစ်ကြိမ်ဖြစ်ခဲ့တယ်လို့သူကိုမဲပေးထားတဲ့ပြည်သူတွေကိုစော်ကားတာလားဒုတိယမို့သူကိုယ်သူမှန်တယ်လို့ယုံကြည်ပြီးတော့ပြည်သူတွေကသူအဲ့လိုပြောဖို့အတွက်ပဲမဲပေးခဲ့တာလားဆိုတာပြည်သူတွေပဲဆုံးဖြတ်မှာပေါ့